ောတော်သားမိတ်ဆွေယနေ့ White Orchid Hecko နပလင်းတွဲဝေယူနေ Refill အဖုံးတွင်းပါ Samsung Gear 2အလုံးတရာကြောင့်ねအခြားစုမေးပေါင်းများစွာကိုကန်ဆန်းနိုင်ကြပါပြီ။မြမြဝယ်လေးပူပေါက်လေးဖြစ်ပြီးကန့်သက်ကာလအတွင်းသာဖြစ်တာမို့အမြန်ဆုံးသွားဝင်လိုက်အောင်နော်။